ကဲဒါဖြင့်ပြောကြပါယောတဲ့ဘုရားသခင်ကိုရမေကြီးအမလိုက်စားတဲ့အမလိုက်စားပါနဲ့ကွာလို့ဆိုလို့ရှိရင်ဖြင့်ဘယ်ပြစ်တင်လဲဘယ်ကျိုးရှိတယ်ဆိုတဲ့ဥစ္စာဝေဘံပိတ္တကာလတိကြတော့မှာပဲမှန်ပါဗျာယတကတ္တိဘေကုဘေကုဝါဘေကုနိဝါသကုဝိညာသကုဝိညာနေတုယူဘေတုသံတော်ဝါယာကောဝါဒောတော်ဝါမောဝါပရိကံဝါစေတတော် ဒါပါဠိတော်ဖြစ်နေတော့ဒကာဓမ္မတွေပြောနေမရမိဘူးမှန်ပါဗျာဒီဘက်ကအရှင်းလေးတစ်ခုထားပါအရှင်းလေးတစ်ခုထားပါအရှင်းလေးတစ်ခုကိုဒကာဓမ္မတွေကထားလိုက်တဲ့ခါကျလိုက်ချင်းဒီအရှင်းလေးကိုဒကာဓမ္မတွေကကြည့်လိုက်တဲ့ခါကျတော့မြင်ပါလိမ့်မယ်မကြည့်ပဲနဲ့မနေနိုင်ကြမျက်လုံးကပါပိတ္တကာလနေတော့ဖြတ်ဆွေးကြည့်မိတဲ့ခါ မြင်တဲ့စိတ်လာပါလိမ့်မယ်အဲ့ဒီကဲတော့မြင်တဲ့စိတ်လာတဲ့ခါကျလို့ရှိရင်မြင်လို့မြင်ပြီးတော့လိုချင်တယ်နဲ့နောက်ကလိုက်တယ်အော်လိုချင်တာလိုက်လို့ရှိရင်ဖြင့်ဒကာကျွယ်ရုပ်လာဘူးလို့ဇနာဥပါဒံကံလိုက်တော့မှာမလိုက်ပါဘူးဇနာဥပါဒံကံလိုက်လို့ရှိရင်ဖြင့်ဇာတိစရာမရဏဓိဥ်တော့ကြောက်တော့ဘုန်းကြီးတို့ဒကာဓမ္မတွေကုန်ကြရတော့မှာ ဘယ်နဲ့ကြောင့်ပါလိမ့်မလဲလို့မေးတဲ့ခါကျအရှင်းတစ်ခုမြင်နေမြင်တဲ့ခါကျတော့တဏှာနဲ့ခင်းလိုက်တယ်ခင်းလိုက်တယ်ဆိုရင်ပဲခင်းရင်ဆွဲလန်တယ်ဆွဲလန်ရင်အထုတ်တဲ့ကံတွေကလာတော့မယ်ကံလာရင်ဖြင့်ကမ္မဘဝဖြစ်เสียဇာတိဆိုတဲ့အတိုင်းဇာတိသရာဇာတိမရဏတွေလွတ်နိုင်ကြမြင်ကြသေးရဲ့ဩော်ဒါပဲကလာတဲ့ဇာတိသရာမရဏတွေပါလိမ့်မလဲလို့ ဒဂရမရိယဒုဟုလိုလာဒီဘက်ကဇာတိဒီဘက်ကမရဏသာပါတော့ဒီဇာတိဇရာမရဏဘယ်ကလာတော့လို့မဲတဲ့ခါကျလို့ရှိရင်ဖြင့်တဲ့ဒဂရမတို့သိတဲ့အတိုင်းတဲ့ကံအထုတ်မိလို့လာပါဘုရားဘယ်လိုအထုတ်မိလို့ပါဘုရားကာယကံမရှိကံနဲ့အထုတ်နေတယ်မရရကြောင်းကာယကံဆိုတာကိုယ်နဲ့သွားပြီးဒီကရာကိုင်းမိတွေ့မိတာ ဝိဇိကံဆိုတာကဖြစ်တဲ့ခင်လို့ပြောမိဆိုမိတာပေါ့ဗျာအဲ့ဒီကာယကံဝိဇိကံတွေကြောင့်ဇာတိသရာမရဏမလာဘူးလားလာတယ်ဒီကံပဲကလာပါလိမ့်မလို့တကယ်ကျဲလို့ဥလာဟုလို့ဥဝအောင်လို့နောက်ဆက်တွဲတာပေါ့ဥပါဒံကလာတယ်မဆုံးနိုင်ရဘူးဘယ်ကလာပါလဲဥပါဒံဘယ်ကလာပါလိမ့်မလို့မဲတဲ့ခါကျတော့တဏှာကလာတယ် ကနာကြည့်ပွားလာတော့ဥပါဒံဖြစ်ပါတယ်ဥပါဒံကြည့်ပွားလာတော့ကံဖြစ်တော့ပါလေလားဇာတိသရာမရဏတွေကမလာဘူးလားအင်းဘယ်နဲ့ကြောင့်လာပါလိမ့်မလို့တို့ဇာတိသရာမရဏဆိုတာတို့ဒုက္ခသစ္စာတွေပဲဇာတိသရာမရဏဆိုတာဘာတွေပါလိမ့်ဒုက္ခသစ္စာတွေပဲကလာပါလိမ့်မလို့ဆိုတော့ဩကံကြောင့်ဘာကြဒီကံပဲကလာပါလိမ့်မလို့နောက်ဆုတ်တွေ့လိုက် ဥပါဒံကြောင့်ဥပါဒံပဲကလာပါလိမ့်မလို့တဏှာကြောင့်ဒေသမှတ်တာပါတဲ့ခင်ဗျားတို့အားလုံးတရားနာကြတယ်ဂါရမတွေကတော့မြင်ရင်လေးပဲပါပြည့်စုံတုံးလို့မဆွဲလိုက်ပါနဲ့ကြုတ်ပြင်းမြင်ရတာခင်တယ်ဆိုတာလေးကလည်းလာကြံလာတတ်တယ်အဲ့ဒီကဲတော့မြင်တာကိုခင်တယ်လို့ဆိုလို့ရှိရင်ခင်တာကတဏှာမြင်တာကစက္ခုဝိညာဉ်မြင်ကအပြည့်မရှိပါဘူးဥလာဘူးရမှန်ပါဗျာခင်တာကတော့ ခင်ရဆွဲလာနေရတာအပြည့်ရှိရင်ဆွဲလာလို့အထုတ်ရင်နော်အထုတ်လိုက်လို့ရှိရင်ဒီဘဝသုတေမနေသေးလို့ဒီကြားထဲမှာသုတိလာလိုက်မယ်ဆိုလို့ရှိရင်ဒီပုဂ္ဂိုလ်ကအထုတ်ပြီးသေသွားတယ်ဆိုလို့ရှိရင်ဖြင့်ဇာတိကရာမရဏဟာတွေ့ရတော့မယ်အင်းဒါအရှင်းလေးမြင်တာကိုခင်မိတာနဲ့ဖြစ်တာပဲအရှင်းလေးမြင်တာကိုခင်မိတာပဲအဲ့တော့ အသာလေးရလဲခင်မိရှင်ဒီတိုင်းလားအနာလေးရလဲလိုချင်မှုလားဒီတိုင်းပါပါဘုရားအဲရတာလေးချိုးချင်ပန်းလန်ကိုလဲစားမိပြန်လို့ตายရရင်ဒီတိုင်းပါပါဘုရားအတွေ့အကြုံလေးตายရပြန်ရောဒီတိုင်းပါပါဘုရား
ကျန်လုံးစီလုံးလေးပါရင်ရောဒီတိုင်းလာမှာပဲဆိုတော့ဒါဥပအောင်ဖြတ်လို့မရတော့ဘူးမှန်ပါဗျာတကယ်တကယ်ကျေတော့တကယ်တော့မဆရာကောင်းကြတာဩမြင်မှုလည်းမရနိုင်လို့ရှိရင်ဖြင့်ခင်မှုရောက်ပါတော့လားမှန်ပါဗျာမြင်မှုမရနိုင်လို့ခင်မှုရောက်ပါဗျာခင်မှုရောက်သွားပြီခင်မှုရောက်သွားတော့ခင်မှုဆိုတာပထမဆွဲလမ်းမှုတနာပထမဖြစ်တဲ့ဒနာနောက်ကဒုတိယဆွဲလမ်းတဲ့ဥပါဒံလိုက်တာတတိယအထုတ်တဲ့ကံကိုအဲကံကုန်လို့သိတဲ့အခါကျသုတိသုတိလေးကြားကြပါမယ်တရားကံမပြစီရောဆိုပြီးကာလကံကခြေစွတ်လိုက်တော့ဇာတိသဘောကျကံမပြစီရောမျိုးစစ်ဖြစ်ခြေစွတ်ရတော့တရားလေးကောင်းဆိုတော့ဥပါအောင်ကံမဘဝပြစီရဟောဇာတိပြိတိဆိုတော့ဇာတိဘာသစ္စာဇရာဘာသစ္စာမရဏဘာသစ္စာဟောဒါဒီဒုက္ခသစ္စာ3ခုဒကာဓမ္မတွေပြုံးနေတဲ့ဘဝရှင်းရှင်းလင်းလင်းခန္ဓာကိုယ်ဖြစ်စဉ်ကိုပြနေတဲ့အတွက်ဩအရှင်းလေးမြင်လိုက်မြင်ပြီးခင်းလို့လာတာကိုဆိုတာသဘောကျကောင်းပြီတဲ့ဒါဖြင့်ဒကာဓမ္မတွေဒီတိုင်းသာရှင်ဘုန်းကြီးကလည်းမဆုံးမဒကာဓမ္မတွေကလည်းမြင်ခင်တတ်တာတွေနဲ့တွေ့နေမှဆိုလို့ရှိရင်ဒုက္ခရောက်ဖို့ကြီးသေးကြတော့တယ်ဘယ်လိုဆုံးဖြတ်ချက်ချလဲဒုက္ခရောက်ဖို့ကြီးသေးကြတော့တယ်ဆိုတော့ညင်းဖို့လိုသေးလားဒါဖြင့်တဲ့ဒကာကျော်ရဲ့တသံတရားလုံးဒီလိုကန်းဒီတိုင်းလာလာကြလို့ရှိရင်ဒီဇာတိဇရာမရဏတွေဟာဥပအောင်တို့ဒကာကျော်တို့ဥလာဘူးတို့ကုန်နိုင်ကြရှိသေးတယ်ကုန်နိုင်ကြမရှိတော့ပါဘူးလေဒီကပဲဆက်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 ပြီးသွားနေတော့ဒီနေ့ဘယ်နှကြိမ်ချင်းလို့ဘယ်နှကြိမ်ဇာတိဆိုတာမရဏရမယ်ဆိုတာကိုလည်းရေတွက်နိုင်လို့ရှိပါအောင်လားမရှိပါဘူးအမှန်တန်ရေးကြတဲ့ဘောကြီးမရောက်ဘူးရောက်ပါဘူးအဲဒါကြောင့်ဘုရားသခင်ကိုရမေကြီးကအမှတ်မရှိဘိက္ခုဖြစ်စေဘိက္ခုနီမဖြစ်စေဥပဒကဥပဒကီဒကာရမတွေဖြစ်စေကွာတဲ့မြင်တဲ့အာယုံကိုခင်တဲ့ဘောသာလိုက်မယ်ဆိုလို့ရှိရင်ဖြင့်ကိုယ်စိတ်ကိုတားရလိမ့်မယ်။မှန်ပါဗျာ။မလို့ရ။ကိုယ်စိတ်ကိုဘယ်လိုဆိုပြီးဒီကလားတားရမြင်တာကိုမခင်ကောင်းဘူး။မခင်လို့ရှိရင်ဒီဆိုသူတော်ဘုရားသွားတဲ့လမ်းမဟုတ်ဘူး။မှန်ပါဗျာ။အမှန်တန်ဘေးပြာများတဲ့လမ်း၊ဆူးရောက်ကလုတ်ပြီးအမှန်တန်ထူးတဲ့လမ်း။မှန်ပါဗျာ။ဒုက္ခအကြီးကျယ်ပေးစေတတ်တဲ့လမ်းလို့ကိုယ့်ဟာကိုဆင်ရ။မှန်ပါဗျာ။ဒုက္ခကိုအကြီးကျယ်ပေးစေတတ်တဲ့လမ်းပဲလို့ဒုက္ခကိုသိသိဒီကလာနောက်ဒုက္ခတွေယခုလိုသိထားတဲ့ပုဂ္ဂိုလ်ကတော့ဩခင်လိုက်လို့ရှိရင်ဒုက္ခသုံးခုကိုယ်ပိုင်ရတော့မှာပဲခင်လိုက်လို့ရှိရင်ဒုက္ခသုံးခုကိုယ်ပိုင်ရမှာဆိုတာညင်းဖို့လိုသေးလားအဲ့ဒါဒကာဓမ္မတွေကလာအသားယူပြီးဒီကလာမြင်ကျွတ်ကခင်တတ်ပါတယ်ဆိုတဲ့သွားဒကာဓမ္မတို့အမတန်လမ်းဒီလမ်းကလမ်းကြံကြီးလမ်းစိုးကြီးခလုတ်ကစင်းပြောတဲ့လမ်းကြီးလို့သိချာမှတ်ပါမှန်ပါဗျာဒါဒီသရဗျာဒီမရဏခလုတ်တရားဒကာဓမ္မတွေတကယ်ကိုယ်တိုင်တွေ့လာတော့ဇာတိပိဒုက္ခသစ္စာနဲ့ကိုယ်တိုင်တွေ့လာတော့ဒကာကျိုးတို့ခန္ဓာရည်ရှိမှာမဟုတ်ပါဘူးမှန်ပါဗျာဇာတိပိဒုက္ခကိုယ်တိုင်ရည်တွေ့လာတော့မရဏပိဒုက္ခသေကံဤဒုက္ခကြီးကိုယ်တိုင်တွေ့လာပြန်တော့လားခန္ဓာရည်မရှိဘူးဆိုတာသိချာကြပါဒါတွေစဉ်းစားကြည့်တဲ့ခါကျတော့မှဩဒါမသွားကောင်းတဲ့လမ်းပါလားဘုရားအောင်တို့ဘယ်လိုဆုံးရဲ့ချင်းဒါအများကြီးဆုံးမပြီးဒီကလာဘုရားဆုံးမတာနော်အဲ့ဒါတရောစိတ်တံနိဝါရေတရောသူယူပါယောရှင်းတော့ကိုလှတယ်ပါတယ်လို့လိုက်တဲ့စိတ်ကိုနိဝါရေတားမြင်ရမယ်အဲ့ဒါခေတ္တဆရာကဘယ်လိုတားမြင်ရမလို့လို့မေးတဲ့ခါကျတော့မြင်တဲ့အခြင်းလေးကိုမြင်တော့မြင်မှာပဲတဲ့မျက်လုံးပါမြင်တာပဲ။အော်မြင်လို့ရှိရင်ဒါအတုပလေးပါလား။ဒုက္ခသစ္စာလေးပါလား။ဒီလိုနှလုံးဒီလိုနှလုံးမလိုက်ပြန်တော့လေခါကြလို့ရှိရင်လည်းဒါကတော့မြင်တဲ့နောက်ကနေပြီးဒီကလားတဲ့မက်တွေလိုက်လာတာ။မြင်တဲ့အခြင်းလေးကိုအတုပပါလားဒုက္ခသစ္စာတွေပါလားဖြစ်ပြအိဋ္ဌာတွေပါလားလို့ဥရဘုကနှလုံးသွင်းသွင်းတရားကျွဲကနှလုံးသွင်းသွင်းဒီကြတော့လေခொနဲ့ကတဏှာပလိုက်ပဲနဲ့မွက်လိုက်တာမှန်ပါဗျာ။ဗါလိုက်လာပါလား။တဏှာပလိုက်ပဲနဲ့ဥပါဒဏ်ရှုတဲ့မက်လိုက်ပြီးကြတာလာပြန်တော့တဏှာချုပ်၍ဥပါဒဏ်ချုပ်သည်မှန်ပါဗျာ။ဥပါဒဏ်ချုပ်၍ကံချုပ်သည်ကံချုပ်၍ဇာတိဇရာမရဏချုပ်ပါဗျာ။ဩော်ဒါကသူတော်ကောင်းများသွားရလားမှန်ပါဗျာ။ခொနဲ့ကတော့လမ်းစိုးလမ်းကြံမှန်ပါဗျာ။ဒါပြမြင်နိုင်မြင်နိုင်ဓမ္မတွေကမြင်တဲ့အခြင်းလေးကိုလာတာမြင်မြင်
မြင်တိုင်းမြင်တိုင်းတဲ့ခင်မှုကိုမရမရောက်ရအောင်ဥပါဝေကြိုးစားရမယ်မှန်ပါဗျာဘယ်လိုမရအောင်ကြိုးစားမရုံးလို့မေးတဲ့ခါကျတော့ဒါအတုပါပဲမှန်ပါဗျာဒုက္ခသစ္စာပဲမှန်ပါဗျာအနိစ္စပဲမှန်ပါဗျာဒုက္ခပဲမှန်ပါဗျာအနတ္တပဲမှန်ပါဗျာဒီလိုနှုတ်မလိုက်သမှာအဲ့ဒီဥစ္စာဘာမှအားကိုးစရာကိုးစားစရာအားထားစရာအနှစ်သာရမရှိဘူးလို့တခါတည်းဖြတ်ချလိုက်ပါမှန်ပါဗျာသဘောပါကြပါမှန်ပါဗျာအဲ့ဒီလိုတခါတည်းဖြဲပြီးကြလားဘုန်းကြီးတရားဓမ္မတွေချလိုက်တဲ့အခါကျတော့ဥပါဝင်ဘာဝင်လာမဟုတ်ဝင်လာတယ်လို့ဖွင့်လိုက်တာပေါ့နော်မဟုတ်ဝင်လာပြန်တော့လေတဏှာရပေးတယ်တဏှာပေးတော့သူကချက်မှလာမဲ့ဥပါဒဏ်ကကံနေရောသူတည်နေစေတဲ့တော့ဇာတိဇရာမရဏလာသေးရဲ့အဲ့ဒါကတော့ဖြင့်အန္တရာယ်ကင်းရေးဘေးရှင်းတဲ့လာခဏကတော့အန္တရာယ်တွေ့ရေးဘေးတွေ့တဲ့လာဒါအရှင်းလေးတစ်ခုတည်းကနေဘုရားရှင်ကိုရမေကြီးကဟောလိုက်တယ်နော်ဒါဖြင့်ဒီအရှင်းလေးတစ်ခုဟာသုံးတိုင်းစေမသုံးတိုင်းဘေးဆိုတာဖြင့်အားလုံးဒီအာရမတွေသိတော့ပါပြီ။သုံးတယ်ရင်သိပါပါ။သုံးတယ်ရင်မက်သေးဝင်လာ။မသုံးတယ်ရင်ကိလေသာဖေးဝင်လာ။သုံးတယ်ရင်မက်သေးဝင်လာ။မသုံးတယ်ရင်ကိလေသာဖေးဝင်လာတယ်ဆိုတော့ဘုန်းကြီးဒီအာရမတွေရိပ်မိကြ။ဒါဖြင့်နဲ့ဒီဟာဘယ်လိုဆင်ခြင်ရမလဲဆိုတော့လေအတုပါတို့အနိစ္စတို့ဒုက္ခတို့အနတ္တတို့ဆင်ခြင်လိုက်ပါ။ဒီဆင်းလေးကိုဒီဆင်းလေးကိုနော်ဒါရေအာရမတွေပေါ့ပေါ့တန်းတန်းနဲ့ဒီလိုနေလို့မတော်ကြဘူးဆိုတာကိုလည်းစဉ်းစားပါ။မှန်ပါဗျာ။ပေါ့ပေါ့တန်းတန်းနေဟိုဘက်ဇာတိဇရာမရဏဆိုတာရိုးရိုးဇာတိဇရာမရဏလားအဘဲဇာတိဇရာမရဏလားဆိုတော့လည်းဥပါအောင်မေးဖို့သင်သေးတယ်။မှန်ပါဗျာ။သနာလာတာပဲဆိုတော့အဘဲဇာတိဇရာမရဏတွေကမလားဘူး။မှန်ပါဗျာ။အဲ့ဒီကြတယ်လေအာရမတွေကခန္ဓာရည်ရှိပါမလားလို့မေးလိုက်တဲ့အခါကျတော့မှားလို့ဗတိကြီးကြည့်မိတယ်ဆိုတာလာလိမ့်မယ်။မှန်ပါဗျာ။မလားပဲ။မှန်ပါဗျာ။ဒါရင်ဒါဖြင့်လောဘလာလို့ရှိရင်အတုပါနဲ့ဖြစ်ချာ။မှန်ပါဗျာ။သဘောကျ။ကျပါဗျာ။လောဘလာလို့ရှိရင်အတုပါနဲ့ဖြစ်ချာ။ဒါလေးကအတုပါလေးပါလား။အိစ္ဆဒုက္ခအနတ္တလေးပါလားကြောင်းလည်းဖြစ်နိုင်ဖြစ်ပေါ့ဗျာ။မှန်ပါဗျာ။အကုန်ဖြစ်ချလိုက်သမ်းပါဆိုတော့ဘုန်းကြီးများကရောဖခင်ကရောဥပအောင်သတိပေးပါလေ။မှန်ပါဗျာ။ဒါမကောင်းတဲ့လမ်းပွားမိမှဆိုးလို့။မှန်ပါဗျာ။ဝန်ထဲမှာတော့ဖြင့်ဒီအရှင်ဟာဖြင့်တရားကြောဘူးရဘူးလို့ဖြုတ်လို့ဖြက်လို့ရပါမလားမရပါဘူးခဏခါလာလို့ဖြင့်တော့ဖြုတ်လို့ဖြက်လို့မရပါဘူးမရနိုင်တဲ့အချိန်လေးဖြစ်လို့ဘုရားသခင်ကိုရမေကြီးကဘွားမြင်တယ်ဆိုလို့ရှိရင်ဖြင်းချက်ချင်းတော့ကအောင်းတာအတုပါပါလားအိဋ္ဌပါလားဒုက္ခပါလားတစ်ခုခုဖြင့်လိုက်ဖြစ်အောင်လိုက်ပါအနစ်သာရကတော့ဖြင့်လုံးဝမရှိပါဘူးသဘောပါရအနစ်သာရကတော့လုံးဝမရှိပါဘူးလုံးဝမရှိဘူးဆိုတာကိုဥပအောင်တို့မှတ်မိပြီ။ဒါရင်တခါဆင်းလေးမြင်ပြန်တော့တရားဓမ္မတွေကဒီမကြည့်ကျင်တာကြီးနဲ့တွေ့နေပြန်ပြီဆိုတော့မြင်တော့မြင်တယ်မကြည့်ကျင်တာနဲ့တွေ့နေပြန်ပြီဆိုတော့ဒေါသကလာတယ်မှန်ပါဗျာ။မကြည့်ကျင်တာနဲ့တွေ့တယ်ဆိုတော့ဒေါသ။ဩော်ဒီအနည်းလေးကဒေါသမှာပါဒေါသလာ။မှန်ပါဗျာ။ဒေါသလာလို့ရှိရင်သောကပရိဒေဝဒုက္ခဒေါမနသာဥပါယသဇာတိဇရာမရဏကြောင့်ခုသွားအောင်လေ။မှန်ပါဗျာ။ဩဒါဖြင့်လေဒီလမ်းနေကားလို့ဆိုလို့ရှိရင်ငါတို့မသွားကောင်းတဲ့လမ်းမလျှောက်ကောင်းတဲ့လမ်းသုယမဏံပေါ်တဲ့လမ်းဘေးယမဏံပေါ်တဲ့လမ်းဆိုပြီးဒီကာလဒေါသမဖြစ်အောင်ဒီရှင်းလေးရှိတဲ့ပုဂ္ဂိုလ်ဖြစ်စေသတ္တဝါဖြစ်စေခြင်းင်းကျင်ငယ်နတ်တရိပ်ဖြစ်စေမှန်ပါဗျာ။ဩဒါဒီကားလို့ဆိုလို့ရှိရင်ဖြင့်မြတ်တာထားပြီးရှိပါဘော။အော်ကျင်းကြီးဆုံးသွားပြန်လား။အော်အန္တရာယ်မလွယ်နိုင်လို့ဖြစ်ရတာ။နှက်ဆုံးသွားပြန်လား။အန္တရာယ်မလွယ်နိုင်လို့ဖြစ်ရကြတာ။အင်းသတ္တဆရာပဲအန္တရာယ်ကျုံလာပြီဆိုဒီလိုဖြစ်တတ်တာပဲ။ဒီလိုကျုံလာတာပဲ။မုန်းပြလူလေးတွေ့ပြန်လို့ရှိရင်ဒါမြတ်တာကိုကြပြားကြရပြောင်းပလိုက်စမ်းပါတဲ့။မျက်မှောက်လို့ရှိရင်ဒေါသတောကပရိဒေဝအဝိဇ္ဇာသင်္ခါရဇာတိကရမရဏတွေဆိုတဲ့ပရိစ္ဆာသမုပ္ပါကြီးအဆုံးကစပြီးဆက်မဲ့အတိဘယ်တွေမလာပဲဘူး။အဲ့ဒါတွေလာမှကြောက်တော့ကြောင့်ဘုရားရှင်ကိုရမေကြီးကအင်းဆင်းရဲအယုတ်ဆိုးတာจิตန္တာမတင့်တယ်တာမြင်နိုင်မြင်နိုင်မေတ္တာဖြင့်ဖားပေးပါ။ဩကျမ်းမာပါစေချမ်းသာပါစေချမ်းမာပါစေချမ်းသာပါစေဆိုတဲ့မေတ္တာလေးဖားပေးပါနော်။မေတ္တာထားပေးလိုက်ကြတယ်မေတ္တာဆံတွေဝင်လာတယ်ဒီလိုမှမေတ္တာမထားနိုင်လို့ရှိရင်လေခန္ဓာအနိစ္စဒုက္ခအနတ္တဒုက္ခသစ္စာရှုပြတာပေါ့ဒီလိုဆိုလို့ရှိရင်ဖြင့်တဲ့ခန္ဓာ
ဒေါသတောကပရိဒေဝရေလာကြသေးရဲ့ဒေါသကတောကပရိဒေဝရေမလာတော့အဝိဇ္ဇာသင်္ခါရဆက်နိုင်သေးရဲ့မဆက်နိုင်ရင်ဝိညာဉ်ဆိုတဲ့နောက်ပရိဒေဝရေလာသေးရဲ့အေးဒီလိုရှုလိုက်ပြန်တော့လေဒကာဓမ္မလေပရိစ္ဆေသမုပ္ပါဆိုတဲ့ကျက်တို့ဆင်းရဲတဲ့ဇာတိကပြတ်သွားပရိစ္ဆေသမုပ္ပါဆိုတဲ့ဆင်းရဲတဲ့ဇာတိကပြတ်သွားပါဩဒါကမြင်ဒီလိုလောက်ပါပါလားဆိုတာကကျော်ဖယက်ပင်မြန်နေမြင်ဒီလိုနှောင်းကွင်းရမှာပါလားဆိုတာဒကာဓမ္မတွေကျက်ကျက်စဉ်းစားပါနော်ခိုင်းတာကဒေါသကလောဘဘက်ကလည်းပြီးဒေါသဘက်ကလည်းပြီးတော့တခါတည်းကျတော့မြင်တယ်မြင်တယ်ဆိုတော့ရှင်ပြန်မောဟဆိုတာလာတတ်တယ်မြင်တယ်ဆိုတော့ရှင်ပြန်ဝိသိကိစ္စဆိုတော့တန်တရားရှိဖို့မလာပဲဘူးလားတွေ့ရင်ဘယ်လိုအကြောင်းနဲ့ဘယ်လိုအကဲခတ်တာလာပါလိမ့်မလို့ဆိုတော့မောဟကလာတတ်တယ်မလာတော့ဘူးလားအဲ့ဒီကဲတော့လာပြန်တော့မောဟလာပြန်တော့လေဘယ်နဲ့မောဟလာလို့ရှင်အဝိဇ္ဇာပြစ်เสียသင်္ခါရပြစ်เสียဝိညာဏလာပြန်တော့လေဥပအောင်သံဃာဘယ်နဲ့နေပြန်သံဃာဆက်သွားပြန်တော့ဩမကြည့်တတ်တဲ့သဘောတွေဒီကားလို့ဆိုလို့ချင်းသံဃာဆက်လမ်းတွေကတည်များပါလားဆိုတာပေါ်လာသံဃာဆက်လမ်းတွေကအင်မတန်များတယ်ဆိုတာဒကာဓမ္မတွေမပေါ်လာဘူးလားအဲ့ဒါဒီမောဟပေါ်လာလို့ချင်းဖြင့်ဒကာဓမ္မတွေတဲ့ဘုရားသခင်ကိုရမေကြီးကသူ့ကိုဒီလိုသတ်ပြန်ရပါတယ်ကွာเออกูไม่ติดะปุถุชายันแลตรอกองเมเรอนิจจะสระเบลลงทุกข์สระเบลลงอนัตตะสระเบลลงนูติจาลิมาเรปกโกตัวเมเรนแลมองอ่ะเปี่ยวกว่าเมเรจันแล้วชิยบาดีโลมะตะบี้ดอเพียงเมเรแลอยู่ไม่ชีวุโซเลยชิยเพียงกะบยาเฮยไอ้เนี่ยมาแม่กันต้วนบาแม่กันต้วนมีกาละเตียยวนอนิจจะเบทุกข์เบอนัตตะเบทุกข์ทิศาเบเลยชุบไปไล่บาမမြဲခြင်းရဲ့အဆိုးမရပါဘူးဗျာ။ဒီအရင်ကမမြဲတာအနိစ္စ၊ဆင်းရဲတာဒုက္ခအဆိုးမရတော့။အဲမမြဲခြင်းရဲ့အဆိုးမရတာရှုချလိုက်။မမြဲခြင်းရဲ့အဆိုးမရတာရှုချပါ။ဒီလိုဆိုတော့မောဟလာသေးရဲ့။မဲ့ခင်လာတယ်။မဲ့ခင်လာပြန်တော့လေဒီဘက်ကတွေဒကာဓမ္မတွေဘယ်နဲ့နေကြလဲ။အဝိဇ္ဇာချုပ်သင်္ခါရချုပ်နောက်ပရိသေဝိညာဉ်တွေရောအဲ့ဒီသဘောကြဒါရှင်းလေးတစ်ခုတည်းကနေပြီးဥပါဝင်သုံးမျိုးဖြစ်တတ်တာဘုရားဟောလိုက်သုံးမျိုးဖြစ်တတ်တာဟုတ်ရှင်းညသုံးမျိုးဖြစ်တတ်တာကိုဘုရားဟောခြင်းကြောင့်ဟောဒီသုံးမျိုးဖြင့်တို့လောဘဖြစ်လဲအတုပရှုမှာဓမ္မမရှုနိုင်နေတဲ့ဒုက္ခရှုမှာဒီရှင်းလေးမြင်လို့ဒေါသဖြစ်မှာဆိုလို့ရှင်မြင်ခြင်းတခါလဲဒကာဓမ္မတွေမေတ္တာထားလိုက်မှာဘာမေတ္တာမှမရနိုင်ဘူးဆိုရင်လည်းမမြဲခြင်းရဲ့အဆိုးမရရှုချလိုက်မမြဲခြင်းရဲ့အဆိုးမရရှုချလိုက်ပါနော်ရှုချလိုက်ရင်မဲ့ကင်ပေါ်လာကြည့်ပဲမှတ်ပါသဘောပါကြဒါဖြင့်မြင်တဲ့အာယုံကိုလောဘဖြစ်လဲမမြဲခြင်းရဲ့အဆိုးမရနဲ့ရှုနိုင်ပါတယ်ဒေါသဖြစ်မဲ့ကြံရင်လဲရှုရမှာမောဟဖြစ်မဲ့ကြံရင်ရောမမြဲခြင်းရဲ့အဆိုးမရဆိုတော့လက္ခဏာ3ပါပေါ့ဗျာအဲ့ဒါရင်းနဲ့ဒီအာယုံကိုရှုပ်ရှုပ်ပလိုက်ပါဘူးလားဘူးရိမ့်မိဗလားရိမ့်မိတော့ဒီအလုပ်ကိုကျွတ်မလုပ်ရင်မဖြစ်ဘူးမလုပ်လို့ရှိရင်ဖြင့်ဒီဘက်ကပြိဋ္ဌာသမုပ္ပါဟာဥပါအောင်ဘယ်နည်းနဲ့ပြတ်မလဲဩဒါဖြင့်တို့ဆရာဘုန်းကြီးကဟောတာလားဖခင်ကဟောတာလားဒီအရှင်ကြီးဟာလို့မေးတော့ဖခင်မရှိတဲ့ဒီအရှင်ပါပဲဆရာဘုန်းကြီးမဟောလဲဒီအရှင်တိုင်းတော့သွားနေတော့ဘုန်းကြီးတရားဓမ္မတွေသိက္ခာနိုင်ရရှိမှမဟုတ်ပါဘူးဓာတိဇရာမရဏတွေတွေ့ရခါကျတော့သိက္ခာနိုင်ကြမြင်သေးရဲ့အဲ့ဒါကြောင့်တဲ့အရှင်မြင်လို့ခင်မကြံလို့ရှိရင်လေခင်ရအရှင်မြင်လို့ရှိရင်အတုပါနဲ့အရင်နိုင်ရင်နိုင်မနိုင်ရင်မမြဲခြင်းရဆိုမရနဲ့ရှိပါအရှင်လေးတခုမြင်လို့မုန်းတဲ့မုန်းစရာဖြစ်နေမယ်ဆိုလို့ရှိရင်လေတဲ့သူ့ကိုတခါတော့မြင့်တရင်လည်းထားနိုင်ထားပါမထားနိုင်လို့ရှိရင်မမြဲခြင်းအဆိုးမရနဲ့ပဲဇတ်သိမ့်ပါသဘောကျမမြဲခြင်းရဆိုးမရနဲ့ပဲအေးဒီလိုရှုကြပါဆိုတာကိုဖြင့်တခါကျွေးကျေနလအောင်ပြောနေတယ်ဒီလိုသာတခါဓမ္မတွေကမအုပ်တော့ဘူးဆိုလို့ရှိရင်ဖြင့်တဲ့ငါဘုရားသခင်ကိုရမေကြီးဟောပြမှာကွာလေကခြင်းနဲ့လေကလည်းဟိုဘက်ဒီဘက်ရှိတယ်လေကခြင်းကပေါက်နေတယ်တပတ်တွေကလည်းဟိုဘက်ကလည်းတန်းတန်းဒီဘက်ကလည်းတန်းတန်း
ငွားမောင်းသွားတဲ့လူကဥပါအောင်မဲ့နေမယ်ဆိုရင်ဖြင်းတဲ့ဘေးရှိတဲ့စဘာပဲနေမစားပဲဘူးလားစားပါဘူးစားရင်လေချင်းကခံနိုင်မှာမခံနိုင်ပါဘူးတဲ့လေချင်းကဘယ်နည်းမှမခံနိုင်ဘူးအဲ့တော့လေချင်းဆွဲဆိုမှုတရားတော့တရားတော်ဘောင်ဆွဲဆိုမှုတွေကိုရှောင်ခြင်းအောင်နွားကျင်ပဲလို့လောက်ရမလဲလို့မဲတဲ့ခါကျနွားဂျိုးတော်ကောင်နွားနှာခေါင်းတော်ကောင်ဥပါအောင်မရရတယ်မရပါဘူးဘာဖြစ်လဲနောင်သတိရအောင်ကြွေဘယ်နဲ့ကြောင့်ရဲရဲနဲ့ရပါလဲ။မွားကြိုကြတော့ကောင်ဒုံနဲ့ရဲရလိမ့်မယ်။မွားညာတိပြတော့ကောင်ဒုံနဲ့ရဲရလိမ့်မယ်။မရဲလို့ရင်ဒီနွားရှင်မှာအပြစ်မတင်သေးဘူးလေ။အဲမစားရင်တော့ဘာဖြစ်ကခြင်းမို့သွားတာဘာပြစ်ရှိတုံးညာ။စားရင်တော့ဖြင့်ပြစ်ရှိလိမ့်မယ်ဆိုတာသဘောကျ။ဩဒါကြောင့်ဒကာဓမ္မတွေကလည်းသွားကြလာကြတာကဘုဘကလည်းအရှင်ဒီအတန်လေးကလည်းမင်းကြားကောင်းတဲ့အတန်ဒီဒီဘက်ကကြားမကောင်းတဲ့အတန်ဒီဆိုတဲ့ကစင်းများမှာသွားနေကြတယ်။ဓမ္မတွေသွားလာနေတာကအာယုံတော်တွေသွားလာနေကြတယ်။ဒါကြောင့်လည်းဘယ်များသွားကြလဲ။အင်းတစ်ဖက်ကဒေါသဖြစ်ကြလည်းမရှိဘူးလား။တစ်ဖက်ကလောဘဖြစ်ကြအောင်။ဟိုးတိုက်တည်ဓာရီကောင်းမွန်တဲတဲကြီးပြန်တော့တို့ဘယ်တော့ဒီချိန်လေးရောက်ပါမလဲဆိုတဲ့လောဘ။ဒီလိုနဲ့ဒီဘက်ကနေပြီးဆဲဆိုပြီးသုသင်နေကြပြန်လို့လေအဲဒီဘက်ကြောင့်ဒေါသဖြစ်ဒီကြားထဲမှာကျွတ်တို့ဒီသွားလာနေကြရတာဒကာဓမ္မတို့မှန်ပါဗျာတပည့်ကြကစင်းကြသွားတဲ့နွားလိုပဲသွားနေကြရမှန်ပါဗျာမသွားတဲ့ခင်ဗျားတို့ပြိယသနာကိစ္စကမပြီးပဲဘူးအဲ့တော့တသွားတော့သွားမနေရဘူးအဲ့သွားနေရတဲ့ခါကျတော့နွားမောင်းမောင်းနဲ့တူတဲ့ယောဂီပုဂ္ဂိုလ်ကဥပအောင်ရေနွားမောင်းမောင်းနဲ့ဒီပြပုဂ္ဂိုလ်ကနွားလေးဟူသောစိတ်ရင်းနော်နွားမောင်းမနဲ့တူတဲ့ယောဂီပုဂ္ဂိုလ်ကနွားနဲ့တူတဲ့စိတ်ရင်းကိုအဲတတိတိဟူသောတရားနဲ့ရိုက်နှက်ပေးမှာနွားမောင်းမနဲ့ယောဂီပုဂ္ဂိုလ်နဲ့တူပါတယ်ဟူသတိသာသရတံနဲ့နွားနဲ့တူတဲ့စိတ်ပါပဲစိတ်နဲ့နွားနဲ့တူတော့ဗျာမတူဘူးလားတူပါတယ်အဲ့ဒီကဲတူနေတာဒါတတိတိဟူသောဓာန်ချက်ကျင့်ကြပြဒုတုံနဲ့ဥပါအောင်မရိုက်ရင်ရိုက်တဲ့အခါကျလို့ရှင်ဒါအမြဲတမ်းပြိဓာပိဒါအဲလောဘမဖြစ်ကောင်းဒေါသမဖြစ်ကောင်းဘူးမောဟမဖြစ်ကောင်းဘူးဆိုတာလေးနဲ့တတိကအမြဲတမ်းလို့ရှင်ဖြင့်ပရမတစ္ဆေသာသူရိုက်ရတော့မပေါ်တဲ့ဘုရားသခင်ကိုရမေကြီးကနောက်ကျလာလို့ရှင်ဖြင့်တဲ့ဒီနွားဒီတိုင်းမောင်းသွားတခါကျွေဥလာကူရေရင်သွားတာဟိုဟိုဆွဲစားဒီဟိုဘက်ဆွဲစားဒီဘက်ဆွဲစားစားလေတကားပါဘုရားဘုန်းကြီးကဓမ္မတွေမှာလဲသွားရတာကလမ်းကြီးပေါ်မှာသွားရတော့ဘုဘက်ကလည်းအာယုံလေးကအမျိုးမျိုးပေါ့ဗျာရှေ့ဘက်ကအမျိုးမျိုးနောက်ဘက်ကအမျိုးမျိုးမရှိဘူးလားအဲ့ဒီကြားမှာသွားနေရတာကိုယ်စိတ်ကမှယောဂီပုဂ္ဂိုလ်ဖြစ်နေနိုင်အောင်ပဋိနဲ့မထိန်နိုင်လို့ရှင်ဟိုစားဒီစားဆိုလို့ရှင်တရားစွဲခံရတယ်အပေလေးပါတရားစွဲခံရဘုရားတရားစွဲပါလေအပေလေးပါတရားစွဲခံရတော့တရားဓမ္မတို့ပယ်လေးပါမှာကြတယ်ဆိုတော့တရားသုံးသက်သက်ချက်ခံရလိမ့်မယ်မခံရဘူးအဲ့ဒီကတော့ခံရတော့ကျွတ်တို့ဒီတက်လန်းရှိသေးရဲ့လားချမ်းသာဆိုတာတစ္ဆက်ကံပါရလားအဲ့ဒါကြောင့်လမ်းသွားနေတဲ့တရားဓမ္မတွေတွေ့အိမ်မန်နေလေဒီတိုင်းပေါ့ဗျာဘုရားသခင်ကိုရမေကြီးကယောဂီပုဂ္ဂိုလ်ဒီစိတ်တည်းဟူသောနှွားရင်ကိုတတိတည်းဟူသောကျိုးနဲ့ဒုံနဲ့အမြဲတမ်းဆောင်ရိုက်ပြီးဒီကလာပေးနေမှသာလျှင်မသွားကောင်းတဲ့လမ်းကိုဒီစိတ်မကောင်းပါဘူး။မှန်ပါဗျာ။ဒါမှမယ်မသွားကောင်းတဲ့လမ်းဟိုဘက်စားဒီဘက်စားဆိုလို့ရှိရင်ဖြင့်ဟိုဘက်ကလည်းရန်နူးနဲ့တွေ့မှာဒီဘက်ကရောရန်နူးနဲ့တွေ့ပြီးနွားရှင်ကိုဒီကရံမျိုးမျိုးဒုက္ခမပေးပဲဘူး။ပေးပါဘူး။တို့လည်းစားရမလားသူ့လည်းစားရမလားဆိုပြီးဒီကလာနွားရှင်မှာဖြင့်နောင်မောင်မမဒုက္ခရောက်တယ်လို့ကိုယ်နွားကိုမနိုင်လို့ကိုယ်ဒုက္ခရောက်ရပါဘူး။ဒီမှာလည်းဒကာဓမ္မတွေကိုယ်ပိုင်ညာနဲ့ကိုယ်တိုင်စဉ်းစားလိုက်တယ်ကိုယ်စိတ်ကိုမနိုင်လို့ပြိဿသုံးပါလဲရပြီ။သဘောပါရဲ့။ဘာဘာမနိုင်လို့ပါလဲ။ကိုယ်စိတ်ကိုမနိုင်လို့။အဲ့ဒါကြောင့်ဒကာဓမ္မတို့ဒုံနိကတလဟုနောယထာကမ္မနိပါတိနောစိတ်ဆိုတာကွာအမှန်အပြည့်တော့လည်းမြန်မာပြည်နဲ့လေခရဟော။ယထာကမ္မနိပါတိနောအလုံးစုံသူလိုရှိတည်သွားတာပါလေမသွားပါနဲ့ဆိုလို့ကိုမရဘူးပါစိတ်တသဓမ္မရောသာဓုအဲ့ဒီစိတ်ကိုမင်းတို့ဒီကိုခိုင်းတဲ့စီသွားအောင်လုပ်နိုင်လို့ရှိရင်လည်းနိဗ္ဗာန်ရောက်တာပဲသူသွားကျင်တဲ့စီသွားရင်လည်းကိုပဲရောက်မှာပဲအင်းစိတ်ကလေးကိုသူသွားကျင်တဲ့စီသွားရင်အင်းစိတ်ကိန်းတဲ့ဘုက္ခုပဲချက်
သဘောကျ။အဲဒီစိတ်ကလေးကိုကိုယ်ခိုင်းတဲ့စိတ်သူသွားလို့ရှိရင်နိဗ္ဗာန်ရမယ်ဆိုတော့ဘုရားသခင်ကိုရမေကြီးကဟောချတယ်။သွားတဲ့ဒီလိုဆိုလို့ရှိရင်ဖြင့်ဣဇ္ဇတကပြန်သွန်းလိုက်ပါတော့။ဣဇ္ဇတပြန်သွန်းလိုက်ပါတော့ဆိုတော့ခန္ဓာကိုယ်ပြန်ရှိပါတော့။ခန္ဓာကိုယ်ပြန်ရှိတော့ဘုရားဓမ္မတွေသိတဲ့အတိုင်းဝိညာဉ်တွေပေါ်လိုက်ဖြစ်ဖြစ်တွေ့လိုက်စိတ်ကလေးတွေပေါ်လိုက်အဲ့ဒါသူ့ကိုထိမ့်မရတဲ့အခြေအနေကြရခြင်းဥပါငေခန္ဓာကိုယ်ကအစ္ဆဒ္ဒါကပြန်ရှုတော့ထိမ့်ရမယ်ဆိုလို့ရှိရင်ထိမ့်သွားခဏကနင်းနဲ့အတုပါနဲ့ထိမ့်သွားရရင်အတုပါနဲ့ထိမ့်သွားရတယ်အာဒါမေတ္တာနဲ့ထိမ့်ရလို့ရှိရင်အဲပု္ပ္ပာမေးခြင်းနဲ့ထိမ့်ရရင်လည်းအဲမဟုတ်လားတော့ဟိုမေးတယ်မြေပု္ပ္ပာနဲ့ဖြေပြရဒီလိုမှမရတော့ပါဘူးဆိုတဲ့ခါကျတော့ဘုရားသခင်ကိုရမေကြီးကဒီတော့တည်ရင်းတယ်ဆိုလို့ရှိရင်ပြကဲမဲ့တော့တပည့်နေရာမထားတော့ဘူးကွာခြံထဲမှာလောင်ပြီးတဲ့ကာလမင်းထားပါတော့မယ်ဆိုပြီးခဲ့တော့ကိုယ်ခန္ဓာအစ္ဆဒ္ဒရကိုပြန်ပြီးတော့ရှုပါရှင်းမလားရှင်းပါဘူးဘယ်ရှုကြရအောင်ရှုပါပြင်မဲ့မရှုနိုင်အစ္ဆဒ္ဒကပြန်ရှုတော့ဒါဖြင့်ဒီနေ့တရားမှာဒကာရမတွေသိတဲ့အချိန်ဒီပြင်မဲ့ကဒီပါုံတ္တံကံနာမိယတံခွတ်တဘာယုံဆိုတဲ့အာယုန်လေးကိုခေါင်းကပြောတဲ့အတုပါနဲ့ရှုနိုင်ရှုမေတ္တာနဲ့ရှုနိုင်ရှုနော်အဲမင်းမြန်ချင်းနဲ့ပဲရှုနိုင်ရှုမရှုနိုင်ဘူးဒီလိုမှကိုယ်စိတ်ကိုမနိုင်တော့ဘူးဆိုလို့ရှိရင်ဖြင့်ကိုယ်အစ္ဆဒပြန်လှည့်လိုက်ပါဘယ်ပြန်လှည့်ရကိုယ်အစ္ဆဒပြန်လှည့်ပြီးခါလာအစ္ဆဒထဲမှာဝေဒနာရှိတယ်စိတ်ရှိတယ်ရုပ်ရှိတယ်အဲ့ဒီထဲမှာလည်းတခါတည်းမမြဲခြင်းရဲ့အစိုးမရဆိုတဲ့တခုရှုပေးပါဗျာမမြဲတာလည်းမြင်ရလို့ရှင်မမြဲပါလားရှင်ရတာမြင်ရလို့ရှင်အစိုးမရတာမြင်ရလို့အဲ့ဒီလိုရှုပေးလိုက်တော့ကွာဆိုတော့ဘုရားခင်ကိုရမေကြီးအောင်၆ပါးမှာသေသေးချာချာဟောချာတပတ်ကြအဲ့တော့မင်းတို့တွေတဲ့ဒီအယုံကမင်းတို့ကအရှင်လေးကိုလှတယ်အရှင်လေးမြင်လို့မုန်းတယ်အရှင်လေးမြင်လို့ဝိဇိကိစ္စာမောဟဖြစ်တယ်ဆိုလို့ရှင်ငါသောဥပမာငါပြပြီမင်းတို့ကိုတရားဆုံးမပါမယ်ဆိုပြီးသောဥပမာနဲ့ပြရှာသေးတယ်။ဘုံသောဥပမာနဲ့ဆုံးမလို့မရလို့ဖြစ်နေတဲ့။သောဥပမာနဲ့မင်းတို့ဒီကားလို့ဆိုလို့ရှိဖြင့်ငါတရားနိလံပြောပြပါမယ်တဲ့။သောဥပမာကိုလည်းမင်းတို့နားထောင်ပြီးဒီကားလား။ဩနှစ်သာရမရှိတာသိကြအောင်ငါပြောပြပါ။မှန်ပါဗျာ။ဒါရင်ဒါနဲ့ဘုရားသခင်ကိုရမေကြီးကဝိနောပမတုတ်ဆိုတာအစအခုအလဲပိုင်းကိုဟောပါတော့မယ်။မှန်ပါဗျာ။အလယ်ပိုင်းဟောရအောင်လေဆိုတော့ဒကာဓမ္မတို့ရှင်မြင်းတယောက်ရှိတယ်တဲ့မနေ့စောစောသုံးနိုင်လေးနိုင်အိပ်ပြောနေတယ်ဟောအရက်ကစောင်းတီးတတ်တယ်လို့ပဲစောင်းပိုက်ပြီးလာတဲ့ခါမနေ့မိုးလင်းခတ်စောစောသူစောင်းတီးလိုက်ဟောရှင်မြင်းကလည်းနိုးတဲ့ချိန်နဲ့သွားကြည့်တော့သူလည်းဘယ်တော့မှမကြဘူးတဲ့စောင်းကံဖြစ်နေပါလေဘယ်တော့မှမကြဘူးတဲ့စောင်းကံဖြစ်ပြီးကြလားနေရန်နဲ့ဩတဲ့ပြီးကောင်းရပါလားတဲပါရပါလားတဲနှစ်သက်စရာကောင်းပါလားသူစိတ်အောင်မယ်မှန်ပါဗျာဒါနဲ့မနေ့မိုးလင်းတဲ့အခါကျတော့ဝင်းကြီးတွေပြောတယ်ဟေးငါမလေးကကြားရတဲ့အံသိကောင်းကွာအဲ့ဒီအံငါရကြတယ်ဒီသာနန်းတော်လည်းထားကြတယ်နန်းတော်လည်းထားကြတယ်အဲ့ဒီဆောင်းပြီးတဲ့လူခေါ်ကွာဆိုပြီးခေါ်ခိုင်းလိုက်ခေါ်ခိုင်းတော့ဆောင်းပြီးဓမ္မကရောက်ပြီးဒီကရလာတယ်ဆောင်းပြီးမှရောက်ပြီးဒီကရလာတော့မင်းဆောင်းဟာမင်းမနေ့ကတီးလိုက်တဲ့ဆောင်းအတန်ဟာသိကောင်းတယ်ငါအဒီသံကိုသေချာသိကျင်တယ်ဒါကြောင့်ဒီသံကိုငါချကျင်တယ်ဆိုတော့ရှင်မင်းကြီးဆောင်းဆိုတဲ့ဥစ္စာကတခုတည်းနဲ့အတန်ဖြစ်တာမဟုတ်ပါဘူးအသားကွက်လည်းပါပါတယ်အပေါ်ကသေးလည်းဥပါပါတယ်ကျိုးလေးချောင်းလည်းတားပါတယ်တောက်တွေလေးချောင်းတော့လည်းတားပါသေးတယ်လူကြီးလုံးလာပြောကနေလည်းလက်မနဲ့ခါရပါသေးတယ်ဒါတွေအကုန်ပေါင်းမိပါအတန်ဖြစ်လာပါတယ်ဆိုတဲ့ဥစ္စာကိုဥပါအောင်သူကမယုံဘူးဒီထဲမှာအတန်ရှိတယ်ဒါကြောင့်ဒီအတန်ထွက်တာကျောင်းထဲမှာအတန်ရှိတယ်လို့သူစိတ်ထဲမှာတကယ်ထင်လို့ဒီထဲမှာအတန်ရှာတော့မယ်ဆိုတော့သူစိတ်ကူပေါ်ပေါက်ဒါနဲ့ကဲကွာမင်းပြောတာမယုံပါဘူးမင်းကကျောင်းခွက်လဲအတန်ဖြည့်ချင်းကျောင်းမင်းကသေရေဥဒ္ဓါရလဲအတန်ဖြည့်ချင်းကျောင်းကျိုးတွေလဲအတန်ဖြည့်ချင်းကျောင်းတောက်တွေလဲအတန်ဖြည့်ချင်းကျောင်းလူကြီးလုံးလာပြောကလည်းအတန်ပြင်းချင်းအကြောင်းဆိုတော့မဟုတ်သေးဘူးကွာဒီထဲမှာကိုအတန်ရှိတယ်မှန်ပါပါတောင်းထဲမှာအတန်ရှိတယ်ကွာဒကာဓမ္မတော့မသိဘူးဆိုမှဖြင့်ဖြစ်တယ်လို့ပေါ့ဗျာမှန်ပါပါ
တချို့ဒေါသလေးတွေကြည့်လိုက်တဲ့ခါကျလို့ရှိရင်ဒေါကရောက်ဆက်ကလေးတွေအရေဒီယိုသံလွှင့်နေလို့ရှိရင်ဒီထဲမှာလူဆုံးတော်ကောင်တစ်သေးတော်ကောင်တရေတော်ကတို့ကဒီချက်ဝင်နေတယ်တော့ဖြစ်နေတာမမြင်ဘူးတဲ့အရာကြတာမမြင်ဘူးတဲ့အရာကြတာဒီထဲလူတယောက်အောင့်နေတယ်သို့မဟုတ်ဘယောကရှိနေတယ်သူကအော်နေတယ်လို့တချို့ဒီလိုတော်ဖြစ်နေတယ်ခင်ဗျာနော်အဲ့ဒီတိုင်းပဲတဲ့ဒီမှာလဲစောင့်တာမကြဘူးတဲ့မင်းဖြစ်နေတော့ဥပါဝင်လေသူလည်းဒီတိုင်းဖြစ်နေချင်းဒါနဲ့ဝင်စောင့်ကိုကဲဝင်ကြီးတွေအားလုံးပဲကွာလေးစိတ်ခွဲကွာဒီထက်အတန်းရှာမယ်လေးစိတ်ခွဲပြီးအတန်းရှာရတဲ့အတန်းကသူစောင့်ပြီးရှိနေတာအတန်းထွက်ပြေးလိမ့်မယ်ထင်တာကိုထွက်ပြေးရင်လည်းပဋိသင်္ဂုံကအဝတ်နဲ့ဗာနဲ့အုပ်ပြီးမိအောင်ဖမ်းမယ်ဆိုတဲ့သဘောမျိုးလေးစိတ်ခွဲပြီးရှာပြန်လဲတခါကျွတ်အတန်းမတွေ့ဘူးလေသေရေလိရှာပြန်လဲကျိုးတွေဖြတ်ချာပြန်ဘာမှမတူဒါနဲ့ဩဒီသာဒါပြန်တခုခုတည်းအောင်းနေလိမ့်မယ်အမှုံမှုံဖြစ်အောင်တခါလဲအကုန်စိတ်ရအောင်မယ်ဆိုပြီးအားလုံးကဆောင်ရသေးရကျိုးတွေရဥပါဝင်အကုန်စိတ်ပြီးရှာပြန်တာလဲတွေ့နိုင်မလားဘယ်နဲ့ကောင်းမပြောတာကဥလာဘူးအမှားပါလားအကုန်ပေါင်းပြီးမှဒီသံဖြစ်ပါတယ်ဆိုတာလေဒီထဲမှာသူကအတန်တမျိုးရှိတယ်လို့သူစိတ်ထဲမှာတကယ်ထင်ပြီးရှာတယ်ဒါနဲ့အကုန်စိတ်စိတ်မှမှထောင်းပြီးဒီကလာရှာပြန်တော့လေတကယ်ကျွတ်တွေ့ပါ့မလဲ။ငကွားမရှိတော့တွေ့နိုင်ပါ့မလဲ။တွေ့နိုင်ပါဗျာ။မတွေ့နိုင်တဲ့အိဗယ်ပဲပြန်ရပြန်။မှန်ပါဗျာ။ဒါနဲ့သူမကျေနပ်သေးပါဘူး။လေခဲ့လို့ဟေးစပါးလေးဘယ်လိုလဲဒီသာဒီထဲမှာသူထွက်ပြေးလိမ့်မယ်။မှန်ပါဗျာ။အမောက်နေလေလေပြန်တော့လေတကယ်ကျွတ်အတန်တွေ့ပါ့မလဲ။မတွေ့ပါဘူးဗျာ။ငကွားမှရှိတာမဟုတ်ပဲ။မှန်ပါဗျာ။ရှိရလားမရှိပါဘူးဗျာအတမ်းမရှိဘူးနော်သိကြရသိကြပါဘူးဗျာဒါနဲ့ရှင်မြင်ရတဲ့အရာထူတာနဲ့မကျေနပ်သေးတာနဲ့တရားဓမ္မတွေပဲစဉ်းစားနားထောင်ပါတော့မိရှို့กว่าမိရှို့ရင်သူမနေနိုင်ဘူးဒီတန်ထွက်ရမယ်မရှိပါဘူးဗျာမိရှို့ပြန်တော့လည်းတန်ကမထွက်လားမရှိပါဘူးဗျာအတန်သူကအထယ်မှနေတာကိုဘာဝင်ရမရှိပါဘူးဗျာအတန်ဒီထက်မှတယောက်ပဲလို့သူစိတ်ထဲမှာဥလာဘူးမှတ်နေတာမရှိပါဘူးဗျာဒါနဲ့မိရှို့ကြည့်ပြန်တော့လည်းမထွက်ဘူးပါပါပြရားလေးသာတဲ့ဒီပြရားလေးအောင်းလိုက်ဦးမယ်လို့သူစိတ်တက်ထင်မြင်ပါပါပါပြရားလေးပဲဒီသာအောင်းလိုက်ဦးမယ်လို့ထင်မြင်ပါတယ်ဒါနဲ့ဒီပြရားလေးကိုကြွားလာတဲ့မိတော်မကြောက်ဘူးရေတော့ကြောက်မှာပဲဆိုပြီးရေထဲမျောလိုက်လေအသံမတွေ့ပါဘူးပါပါပါတွေ့နိုင်ပါ့မလဲတကယ်ကျွန်တော်ကကမှရှိတာမျိုးဟုတ်ပါရဲ့ပါပါပါအဲ့ဒါဝိညောပမတုတ်ဆိုတာဇောင်းဥပမာပြထို့သူပဲတဲ့ခင်ဗျားတို့မြင်တဲ့ရှင်းတဲ့မှာလေအာမှုသောငါရောရှိရလားမရှိပါဘူးမမဆိုတဲ့ငါရောမရှိပါဘူးအတ္တနိယဆိုတဲ့ငါ့ဥစ္စာမရှိပါဘူးဩဒီဥစ္စာဒါကြောင့်တရားဓမ္မတွေနှလုံးသွင်းလိုက်ပါဆိုတာပဲမမြဲခြင်းရဲ့အဆုံးမရဘူးနှလုံးသွင်းလိုက်ပါဆိုတာဒီထက်မမမပါလို့ပြောတာမရှိပါဘူးလားလည်းမပါဘူးမပါဘူးဗျာငါရုပ်ဆိုတာရောမပါဘူးလားလည်းမပါဘူးရုပ်ဆိုတာလည်းမပါဘူးဒဂရမတို့ဒုပါရသေးချာမိချို့ကြည့်မယ်ဆိုမမျက်စင်းရဲ့ဆုံးမရတာပါပါတယ်။ဟင်ဗာမျက်ပါပါလေ။မမျက်စင်းရဲ့ဆုံးမရတာပဲပါတယ်ဆိုတာဒဂရမတွေရိပ်မိကြ။ဘယ်လိုရှာရှာဒီထဲမှာဖြင့်လှတာတော့မပါဘူး။မပါဘူး။အယုတ်ဆိုးတာလေ။မပါဘူး။တွေးဝေးကြအောင်။မပါဘူး။ဘာတွေကပါပါလေ။မမြဲခြင်းရဲ့ဆိုးမရတာတွေကပါတော့တယ်ဆိုတာဥပါဝင်သေးသေးချာချာမှတ်ပါမှန်ပါဗျာဒါကြွယ်ပါလေပါပါလေမမြဲတာကိစ္စရှင်ရကဒုက္ခဆိုးမရတာကအနတ္တဒါကပါတာပဲခင်ဗျားတို့မုန်းတဲ့ယူပါရမနေလည်းမမြဲခြင်းရဲ့ဆိုးမရပဲပါပါတယ်ရှင်းမလားဖြစ်တယ်လို့ဆိုတဲ့ယူပါရဖြစ်တယ်လို့ဆိုတဲ့အရှင်းနဲ့မှလည်းပါတာကပါပါလေအဲခမရတို့တွေ့ဝင်းနေတဲ့တန်လျာရှိနေတဲ့ပုံကိုယ်တဲ့ကြည့်လိုက်ပြန်တော့လေမမြဲခြင်းရဲ့ဆုံးမရတာပဲပါတယ်ဘယ်လိုပဲမိရှုရှာရှာလှတာမပါပါဘူးလေးစိတ်ခွဲရှာတယ်မပါပါဘူးအဲမိရှုရှာတယ်မပါပါဘူးအရင်မျောရှာတယ်မပါပါဘူးအဲဘာသာပါပါလိမ့်ညာဒါဖြင့်ဒီကပုံကိုယ်တ attva မပါဘူးအနစ်သာရမရှိဘူးလို့ခင်ဗျားဟောလိုက်ပုံကိုယ်တ attva ရောအနစ်သာရရောမှန်ပါဘူးအဲရှိတာလေဥပါဝံပြောစမ်းပါမှန်ပါဘူးဒါဖြစ်ပြီးပြည့်တဲ့မမြဲတာရဲ့မှန်ပါဖြစ်ပြီးပြည့်သွားလို့ရှင်းရတာရဲ့ဖြစ်ပြီးပြည့်သွားလို့ဘယ်သူမှမပိုင်လိုက်တာရဲ့ဒါပဲပါတယ်ဆိုတော့ဒါဖြင့်ဒကာဓမ္မတို့အရှင်းနဲ့လည်းဒါပါတာမှန်ပါဘူးမမြဲခြင်းရဲ့အဆုံးမရဘူးအကန့်နဲ့မှာပါမှန်ပါဘူးအနတ်နဲ့မှာရောမှန်ပါဘူးသဘောကျအရောက်လာတဲ့မှာရော
ကိုယ့်အထိကိုင်ရင်ကောင်းတဲ့ဖြစ်စီတဲ့မှာရောအဲနိဗ္ဗာန်ကိုအနတ္တဖြစ်အရှင်အစိုးမရနိဗ္ဗာန်ဆိုတော့ဒီထဲမှာအတန်နဲ့တူတဲ့ခဏကကျောင်းတဲ့အတန်ရှားလို့မရသလိုဒဂရမရိခန္ဓာကိုယ်ထဲမှာလည်းမမြဲခြင်းအစိုးမရတာရှိ၍လှတာအယုတ်ဆိုးတာမရှိပါဘူးသဘောပါကြပါရင်များရှိပါလေလာရာယုံဆိုတာများပါသေးတယ်အဲ့ဒါကြောင့်တဲ့တရားဓမ္မတွေပြင်မဲ့ရှုလဲမမြဲခြင်းရဲ့အိဋ္ဌာနဲ့ရှုပါမမြဲခြင်းရဲ့အဆုံးမရနဲ့ရှုပါအာပြင်မဲ့ရှုပါဒါတပည့်တော်ကမရနိုင်ပါဘူးဘုရားရှင်လဲကမ္မထမ်းထိုင်ကြတဲ့ခန္ဓာကိုယ်ထဲမှာလှည့်ရှိပါဣဇ္ဇတပဲလှည့်ကြည့်ရပဲလှည့်ကြည့်ရအဲဣဇ္ဇတလှည့်ကြည့်တဲ့ခါကျတော့စောင်းနေအသံရှာမတွေ့တယ်လို့မမြဲခြင်းရဲ့အဆုံးမရတာအနစ်ပါဒမရှိကြဘူးအသံဤဟုသောတရားသူအနှစ်ခင်မိရှာတာဘုရားရှင်မင်းကစောင်းနေရှာတာအသံတယောက်တစ်မျိုးတယောက်ဖဲဆိုပြီးရှာတာဆိုတော့မသေးကြဘူးလားအဲသေးသေးချာချာလေးစိတ်ခွဲရှာဒါနဲ့မျိုးမျိုးဆင်းပြီးအမုန့်ပြူရှာမိချုပ်ရှာရေမျောရှာတွေ့ပါရဲ့ဒီမှာလည်းတရားဓမ္မတွေခမည်းတော်ခင်ကြရခမည်းတော်မုန်းကြရခမည်းတော်လွတ်လွတ်ရှုကြရဖြစ်တဲ့အာယုန်တွေထဲမှာသေးသေးချာချာမိချုပ်ရှာတဲ့ပုဂ္ဂိုလ်သတ္တဝါမပါပါဘူးပါသေးရဲ့ပါတာပြောစမ်းပါဆိုတော့ဘောပါကြ။ဒါကြောင့်မမြဲခြင်းရဲ့အဆုံးမရတာကပါတယ်ဆိုတာသိပါစေတော့လို့ဥပအောင်ရေစောင်းပမာနဲ့ဝိနောပမာတုတ်ဆိုပြီးဟောချတယ်။ဘောပါ။ဒါဖြင့်ဒီနေ့တရားမှာတရားဓမ္မတို့ဖတ်เสียကဩပြင်မဲ့မှာအရှင်းတခုလရပလာလေးအယုတ်ဆိုးတာလေးမြင်လို့ချင်းဖြင့်ခင်ဗျားတို့ဒီထဲမှာစောင်းတဲ့အသံရှာသလိုဒီထဲမှာလာတာဘယ်လိုလုံးဆိုပြီးတခါညံနေရှာအယုတ်ဆိုးတာဘယ်လိုလုံးဆိုပြီးညံနေရှာရှာတဲ့ခါကျတော့ဒါမတွေ့ပါဘူးအဲမမြဲခြင်းရဲ့အနတ္တတော့မမြဲခြင်းရဲ့အဆုံးမရဒါပဲတွေ့မှာဒီပြန်ဘာတွေ့ရရှိသေးလဲအဲအဲ့ဒီလိုရှာတတ်သွားပြန်တော့လဲဩစောင်းမှန်ကောကအသံမရှိသလိုဒီထဲမှာလည်းခင်စရာလည်းမရှိပါလားမုန်းစရာလည်းမရှိပါဘူးအဲတို့ဝေးစရာလည်းမရှိပါလားရှိတာကိုညာနဲ့ပေးချဝေပန်းပြီးကြည့်လိုက်တဲ့အခါကျတော့ဘာတွေ့ကြမမြဲခြင်းရဲ့အဆုံးမရတာကတွေ့ပါတော့တယ်ဆိုတော့ဒါဓမ္မနုပါဒနာရှုလိုက်တာမမြဲခြင်းရဲ့အဆုံးမရဆိုတော့ဘာပါလိမ့်အဲမမြဲတာမြင်တာလည်းဓမ္မနုပါဒနာရှင်းရတာမြင်တာလည်းအဲအဆုံးမရတာမြင်တာလဲဓမ္မနုပါဒနာပဲဆိုတော့သိကြကြဒါဖြင့်ဘုန်းကြီးတို့တရားဓမ္မတွေနိုင်တဲ့မမြဲခြင်းရဲ့အဆုံးမရနဲ့ဇတ်သိမ့်လို့ရှိရင်ဖြင့်တရားအောင်ကောင်းနိုင်မယ်တရားကျွဲတို့ဟောတရားကျွဲတို့ရှင်ကသူဒီဟာမှနှလုံးမကွနိုင်တော့ပါဘူးလို့ဘုန်းကြီးတို့တရားဓမ္မတွေဆိုလို့ရှိရင်နွားရင်းနွားမောင်းတဲ့လူဒီကိုနွားကိုမနိုင်လို့စားကျင်တယ်လို့စားကျင်ကြောက်လောဘနဲ့စားတဲ့သနာဥပါဒံကံဖြစ်ပြီးပယ်သွားဒေါသနဲ့မုန်းလေသောကပရိဒေဝအဝိဇ္ဇာသင်္ခါရဖြစ်ပြီးအပယ်သွားမောဟနဲ့ဒူပြန်လို့ရှိရင်အဝိဇ္ဇာသင်္ခါရနဲ့ဝိညာဉ်ဆိုတဲ့အပယ်လန်းကိုမသွားရဘူးလားဩဒါဖြစ်တရားဓမ္မတို့စောင်းတဲ့အသံရှာတဲ့နည်းနဲ့ရှာကြသလိုကောင်းတဲ့အသံရှာတော့တရားကျွဲမင်းမျိုးရှာကြည့်တယ်ရှင်မင်းကနော်တွေ့ပါရဲ့လားလို့မေးတော့ဘယ်နဲ့ဖြေကြမင်းကတော့သာလင်ခင်မွန်ရဲ့လို့နေကြအသံရှာကြည့်ပါချစ်စရာခင်စရာမင်းစရာရှာကြည့်တော့ဘာတွေတွေ့မလဲသမီးလေးရဲ့ဖူးမဟုတ်ပြီးဒီကလာခမ်းညဆိုတော့သေချာရှာတော့ဘာတွေ့မမြဲခြင်းရဲ့အဆုံးမရပဲတွေ့လိမ့်မယ်ဆိုတော့မသေးကြဘူးလားအဲ့ဓာရီသေးသေးချာချာရှာတဲ့အခါကျလို့ရှင်ပြန်ဘာမှအနစ်သာရရှိတာမတွေ့ပါဘူးဝါဆောင်နဲ့အတန်မရှိသလိုဒီအစင်းထဲမှာလည်းဘာမှအနစ်သာရမရှိပါဘူးအတန်ထဲမှာလည်းအရသာထဲမှာလည်းမရှိပါဘူးဒကာဓမ္မတို့အတွေ့အထိထဲမှာလည်းမရှိပါဘူးဆိုတော့အားလုံးဒကာဓမ္မတွေရှိတာစင်စစ်သိကြပါစေရှိတာစင်စစ်ကဘာပါလိမ့်မြဲခြင်းရဲ့အဆုံးမရမမြဲတာတွေ့တာရဲ့ဆင်းရဲတာတွေ့တာရဲ့သဘောကျအဲဒါဘုရဲ့ဒကာဓမ္မတွေဘုရားရှင်ကိုရမေကြီးကဟောရှာဩဒီဒကာဓမ္မတွေငါသိတ်သနာတယ်ငါသိတ်သနာတယ်ဆိုတော့ဥမ္မာဒါကဒကာဓမ္မတွေဒီကဒီကယူပါယုံဒီကတတ်တာယုံဒီကအရှင်းပေါ်ပဲဒီကအတန်ဒီကအနံ
ဒီကအရာလားဒီကအတွေ့အထိကြားတယ်ပါခင်ဗျားတို့ကနေရတယ်မှန်ပါဗျာအင်းဒကာရမတို့အာယု၅ပါးထဲမှာအလဲရနေရတယ်မှန်ပါဗျာယောဂီပုဂ္ဂိုလ်ကအလဲရနေရတယ်မှန်ပါဗျာအလဲရနေရတဲ့အခါကျလို့ရှင်ဖြင့်တဲ့ခုလိုမှမမြဲခြင်းရဲ့ဆုံးမရတာဘူးနှလုံးမသွန်းတတ်ဘူးဆိုလို့ရှင်ဖြင့်ဒီဥပါယုံကြောင့်ငါလဲဒီပါယုံဥပါယုံကြီးကိုမြားလိုက်လဲဒီခန္ဓာလာရှုတာမှန်ပါဗျာပဋ္ဌာယုံကြီးတော့မြားတာ။မှန်ပါဗျာ။အင်းဂန္ဓာယုံကြီးတော့မြားချက်ကော။မှန်ပါဗျာ။ဒီယောဂီပုဂ္ဂိုလ်ကလာသူ။မှန်ပါဗျာ။အင်းဂန္ဓာယုံကြီးရတာယုံကြီးဟူတော့မြားတာ။မှန်ပါဗျာ။ဟောတ္တပါယုံကြီးဟူတော့မြားတာ။မှန်ပါဗျာ။ဩော်ဒါကြောင့်ဘုရားရှင်ကိုရမကြီးကဓာရယာရဲ့မြားတွေသူ့တွေဟေးမြားတွေသူ့တွေဟာမင်းတို့နေတာမလွတ်လပ်ဘူးကွာ။သဘောကြ။ဓမ္မတွေနေရာလွတ်လပ်ပါရလား။မလွတ်လပ်ဘူးတဲ့။သူးတွေ၅ခုထဲမှာနေရပါလား။ဘယ်ထဲနေကြပါလဲ။ဒါကတည်းပါဠိပဲကြည့်လိုက်လဲ။အင်းခင်းစိတ်ကလေးကလာလိုက်။ဒီဘက်ကနေပြီးကာရကောအကျံသူယံသူဆိုတော့ပဲဆက်လိုက်ပြန်လို့ရှိရင်လေဒေါသတွေဆိုသူ့ကဒီသာသူ့ပြန်။ယောဂီပုဂ္ဂိုလ်ပဲလာသူ့တာပဲ။ဒီကအနတ်နေရာဟိုဘက်ညာအိန္ဒာကဒီဘက်ရန်နတ်လာတယ်ဆိုလို့ရှိရင်လေဒီနတ်ကဒီအိန္ဒာကိုနေနေနေပြီးတာဖားပါတယ်ဆိုပြီးစူးပြီးတာပဲတပည့်ရဒီရတာကြိုက်တာတွေဝယ်စားနေပြန်လို့ရှိရင်ရတာတနာသူ့ဟာခန္ဓာယောဂီပုဂ္ဂိုလ်လာမစူးလာဘူးအထယ်လိုက်ဒီလိုက်ကချောတယ်ဒီလိုက်ကညွေတယ်ဒီလိုက်ကလှတယ်ဆိုပြီးဒီကလာကြိုက်ပြန်လို့ရှိရင်လေဒီယောဂီပုဂ္ဂိုလ်လာစူးလာအဲ့ဒါကြောင့်ဒကာရမတွေနေရတာကသူငါကူကြတဲ့မှာသူတွေငါကူမြားတွေမြန်မာချင်းကြတဲ့မှာဆဲပြီးကလာအလွတ်သူ့လဲနေသူခန်းနေရတာမှန်ပါဗျာဒီကဆူလိုက်ဒီဘက်လဲလိုက်ဒီကဆူလိုက်ဒီဘက်လဲလိုက်ဒီကဆူလိုက်ဒီဘက်လဲလိုက်လဲပေမဲ့သူတွေကမလုပ်ဘူးမှန်ပါဗျာလွတ်ကြသေးရဲ့မှန်ပါဗျာဒါကြောင့်တခါတည်းဒကာရမတွေကညီလုံးထုတ်လိုက်မှန်ပါဗျာကျုပ်ပြန်ခက်ပြီဝေးနေတော့တာပဲမှန်ပါဗျာဘယ်ဘက်မှကျုပ်မလဲရအောင်ဖြစ်နေပြီအဲစားစားရတော့ကြားပဲလှဲ့လိုက်ပြန်လဲအင်းကြက်သေးတာနဲ့ဒုက္ခဖြစ်မှန်ပါဗျာဘုရားချုံကြားပဲလှဲ့လိုက်ပြန်လို့ရှိရင်လဲဒါကနှမျောတာနဲ့အင်းဒကာဓမ္မတွေမရှိတာနဲ့ဒုက္ခရောက်ပြတာမှန်ပါဗျာဘာကြောက်တိုက်တာအင်းအားတွေပဲလှဲ့လိုက်ပြန်လဲသူများနဲ့ကြားမတူလို့ငါခဲ့ကြီးရဲ့ဆိုတော့စူးရတာပဲမစူးပဲဘူးလားစူးပါဗျာအဲ့ဒီကတရားဓမ္မတွေနေကြရတာစူးငါ့ကိုကြားထဲမှာနေကြရမှန်ပါဗျာသဘောကျဒီစူးတွေစူးခံပြီးဒီကလာဥပအောင်သိကြတာမှန်ပါဗျာဘယ်သူကစူးငါ့ကိုလွတ်ပြီးဒီကလာသိသွားကြုံဆိုတော့ဒီစူးငါ့ကိုမင်းဆင်းရဲ့အစိုးမရဒီလိုအနစ်ရှာလိုက်တဲ့အခါမတွေ့တဲ့ညံနဲ့နေတဲ့ယောဂီပုဂ္ဂိုလ်သာလင်ဆူးဆူးလွတ်ပြီးသေသွားချင်ပါဘုရားတဘောကြမမြဲခြင်းရဲ့ဆိုးမရဆိုတာအဲလဲရှုနိုင်ပန်းလဲရှုနိုင်မျိုးမျိုးခန္ဓာကိုယ်ရှုနိုင်ကြမှသာလင်ဆူးဆူးလွတ်ပြီးဒီကလာသေသွားရတယ်နဲ့မလို့ချင်းဖြင့်ဆူးဆူး၍မြားမှန်၍သေခြင်းသို့သေလျက်မှန်ပါဘုရားတဘောကြဆူးဆူး၍မြားမှန်၍သေခြင်းသို့သေလျက်ဒါပြန်ခုလိုတရားမှအာမထုတ်တဲ့ပုဂ္ဂိုလ်တွေအတွက်မှာဖြင့်သူစုများမှန်ပြီးကြလားအလဲမှာသိရှာတာမသိပါဘူးလားမသိပဲဘူးလားသိပါဘူးဒါဖြင့်ဒကာဓမ္မတို့ဒီသူတွေကိုဘုရားအောင်လို့ဘာလို့ကြားလဲရှုရလိမ့်မနော်မမြဲခြင်းရဲ့သူမရလဲရှုရလိမ့်မလဲအဲဒီသူတွေဘယ်နဲ့လောက်ကြားမလဲအဲအိဋ္ဌနဲ့ရှုခြင်းရှုဒုက္ခနဲ့ရှုခြင်းရှုအနတ္တနဲ့ရှုခြင်းရှုဒုက္ခသစ္စာနဲ့ရှုခြင်းရှုပါဒီနည်းနဲ့မှာဒကာဓမ္မတွေကအားဆရာဘုန်းကြီးဟောတဲ့ဤဖះပြောတဲ့ဤမလိုက်တော့ပါဘူးဆိုလို့ရှင်ဖြင့်ရှေးကသေသွားတဲ့ဒီလိုမှဥပဒနာညာမရတဲ့ပုဂ္ဂိုလ်များမှာဖြင့်မိမိနဲ့နဲ့ကြည့်ရတာအသိမရမှာဘူးဆိုရင်အသိမရသူ့ပြီမှန်ပါဗျာဒါတွေကချောင်းဆုံနေတဲ့သူ့တန်ကြရတာကအင်းသူ့မြတ်ပါလာမလားဆိုလို့ရှင်လေသူ့ပြန်မှန်ပါဗျာဒီသားလေးသမီးလေးတွေကသူတို့ချွေးနဲ့သူတို့အနံ့လေးတွေကြည့်ရတာကဖြင့်မမာတဲ့အနံ့နေပဲဆိုပြီးစူးပြန်တာစူးပါပါဘုရားအရသာလေးအမျိုးမျိုးဘုံဘဝစားကောင်းတယ်ဆိုပြန်ရောစူးပါပါဘုရားမကောင်းဘူးဆိုပြန်ရောစူးပါပါဘုရားဩတရားဓမ္မတွေခင်ဗျားတို့နေရတာမလွတ်လပ်ပါစူးပါပါဘုရားစူးကြသေးတဲ့ဘုပမာဆိုတော့ဒီကလာတာပဲစူးပါပါဘုရားဈေးမိကြပါလားစူးပါပါဘုရားစူးကြသေးတဲ့ဘုပမာဆိုတာဒီကတော့ဟိုတခါတည်းခင်ဗျားတို့အိမ်များရှောက်ပြီးလှက်ပိုက်ကြည့်ပြီးဒီကလာနေလိုက်တာဟောတာလေးကလည်းပြင်းပြ
ဒါလေးကသိမ့်တရားမှန်ပါဗျာဒါလေးကပြင်တရားဆိုတော့ဒေါသအဆုပြီမှန်ပါဗျာဒါလေးကသိမ့်တရားဆိုတော့လောဘနဲ့လောဘများအဆုပြီမှန်ပါဗျာဒါလေးကပူစရာဆိုလို့ရှိရင်ဖြင့်ဒေါကအမြတ်ကမှန်ပါဗျာအဲဒါလေးကဒီနာရွှေဥမပါပဲစိတ်မချရဘူးဆိုရင်ဒေါသအဆုမှန်ပါဗျာဩအိမ်ထဲမှာတရားဓမ္မတွေလှည့်နေတာဆူးဆူးနေကြတာပါမှန်ပါဗျာမလုံးနေကြပါဘူးအဲအိမ်ထဲမှာကိုယ့်အိမ်လေးရဲ့ကိုလျှောက်ပြီးကြည့်နေတဲ့ခါကျတော့ตายအနေတော့လောဘရှိဘူးမှန်ပါဗျာအဲကောင်းအောင်လုပ်ထားတာလေးဒေဒါလေးတွေအခုကြည်စမ်းပါဦးနေထိုင်မှတလို့ပြည့်စည်ကုန်ကြပြန်ပြီဆိုတော့ဒေါသရှိဘူးမှန်ပါဗျာဒီလိုမနေဘူးလားမှန်ပါဗျာအဲ့တော့ခင်ဗျားတို့ကစူးကြသေးတဲ့ဘူးပဲဘယ်လွင့်လွင့်စူးနေမှန်ပါဗျာဟောသေသွားတဲ့ခါစိတ်ချလက်ချနဲ့သေသွားသလားတရားတွေဆိုရင်မကင်းနဲ့သေသွားသလားလို့မေးမနဲ့ဖြေကြမှန်ပါဗျာဒါဖြင့်ဆူဆူသေးလေဘယ်လိုဆုံးပြကြချရလဲအဲတပံတရားလုံးကခင်ဗျားတို့ကမသိကြလို့ဩတက်ကလေးကြည့်လိုက်ကားလေးကြည့်လိုက်ကားလေးကလည်းအိုးလာတက်ကလေးကြည့်လိုက်တက်ကလေးကလည်းသစ်တယ်သစ်ပြန်လို့ပါဆူကားလေးကအိုးလာတော့ဒေါသဆူအမှန်တည်းတရားဓမ္မလည်းအိမ်မှာဆူအောင်မလုပ်ရှိတော့မေးရင်ချုံးလိုက်တဲ့အခါကျတော့ငါဆူပဲပြန်ပါအိမ်မှာရှိတာနဲ့ဝေဖန်လိုက်တော့ပစ္စည်းဟူသေးနဲ့သာသမိဟူသေးဆူကြည့်မှတ်ပါပစ္စည်းနဲ့သာသမိဟူသေးအဲ့ဒါခင်ဗျားတို့ကလည်းအိမ်ပြန်မတော်မင်းဒီတရားဝါအထဝါကမြန်မြန်ပြန်မတော်မင်းဘာကြောင့်လဲမြန်မြန်ပြန်နေတာတော့ဆိုတော့အိုးဒီမှာဆူဆူလွတ်တယ်တခါကျော်ဘယ်နဲ့ကြောင့်မြန်မြန်ပြန်နေတာဒီမှာဆူဆူလို့တော့ဟောမမဆူဆူခံရခိုးကြမှာဒိတ်ကနေဟင်ဆိုးရင်ကနေဟဲဝန်တာရာဖြင့်ပြုံးကနေအဲပြုံးနေဆိုတော့လောဘဆူကဆူပြီအဲဒိတ်ကနေဆိုဒေါသဆူကအဲအဲ့ဒီလိုဆူဆူတဲ့နေရာကိုခင်ဗျားတို့ကလည်းအမြန်ရောက်ခြင်းလို့အဲဒကာဓမ္မတွေကလည်းဝတ်ပါကြတာဓမ္မရဲ့လို့ပြောကြအကြောင်းပေါ်လာအိမ်မြန်ပြန်မြင်လာဒီကားလို့ရှင်ဒီမှာဆူးဆူးလွတ်တဲ့နေရာမပြုံးဆူးများများဆူးတဲ့နေရာကြမှာသာလဲခြေခြေနတ်နတ်ဖြစ်ပြီးနေတော့ဒကာဓမ္မတို့မဖေးရထုတ်ပြီးဖြောင်းနေတယ်လို့ခင်ဗျားတို့ကဒီလိုဖြစ်နေမဖေးရတော်တော်ကနာရာပဲပြီးတော့ဖြောင်းနေရတာရသာရှိတယ်ထင်တာပဲခင်ဗျားတို့ကအတော့ခဲနေပါဘောလားသွားပါတော့လားဒီမှာဆူးတွေညောင်းနေသိမ့်များပါတယ်ဆိုမဲ့လဲမဟုတ်ဘူးကိုတော်တို့ပြောတော့လွယ်လေးတပည့်တွေကဒီသူကြနေရမှာပြင်းစင်းလို့ပြင်းမှာအမလေးကြောက်ရရရပါလားခင်ဗျားတို့ခွက်လာတဲ့ဘာနာအတော်မဆိုးဘူးလားဟုတ်ပါဘူးဒီကဖြင့်အဲပြင်းစင်းကောင်းကောင်းအောင်လို့ဆိုပြီးဒီကလာအမျိုးမျိုးဆုံးမအမျိုးမျိုးတွန်းသင်ဒီလိုနှောင်းချင်းဒီကန်ဒီတောင်းမှဒီလိုရှုနော်ဘယ်မှမလှဲ့နဲ့သူ့တွေပဲမလှဲ့နဲ့ဒါကောင်မဟောရလားဟုတ်ပါဘူးအမျိုးမျိုးဘုံဘုံဆုံးမမှာဖြင့်တပ်ပေါ်ဆုံးမပြီးဒီကလာသင်ထားတာပဲတို့တော်ဗျာဓမ္မတွေဖြစ်စဉ်ကဖြစ်သုပြောကြဘယ်လိုများကြပါသုပြောကြသုဆိုတာကအရှင်းရလဲပါတော့သုပါပါအတ္တဟာသုပါပါအနာဟာသုပါပါအရတာဟာသုပါပါအတွေ့အထိဟာသုပါပါအတွေ့အထိပစ္စည်းတွေဆောင်းတို့ထဲတို့လိတ်တို့စိမ့်တို့ရွှေတို့ဒါတွေကလည်းသုတွေပဲသုပါပါမသုဘူးလားသုပါပါအဲဒီသုကြတဲ့မှာခင်ဗျားတို့ကနေရတော့ဒီဘက်ဆူလိုက်ဟိုဘက်ရွှေ့ခံလိုက်ဟိုဘက်ကဆူလိုက်ဟိုဘက်ရွှေ့ခံလိုက်တစ်နေ့လုံးချိန်ကုန်လာဆူရွှေ့လှဲ့ပြီးအဆုခံပြီးချိန်ကုန်ရသဘောကျအဲ့တော့ဒီစိတ်ပြီဒကာဓမ္မတို့ကောင်းတဲ့စိတ်မဟုတ်ဘူးဆူဆူခံပြီးသေခြင်းသို့သေရတဲ့လမ်းဆိုတာသိပြီမို့လားအဲ့တော့ဆူတဲ့ကိုအနစ်ရှာတာပေါ့စောင်းတဲ့အနစ်ရှာတယ်ရှာလိုက်တဲ့အခါကျတော့မိရှုရှာပါတွေ့တော့မမြခြင်းအနိစ္စပဲတွေ့တယ်ပုဂ္ဂိုလ်တ attva ပါသေးလားစိတ်မပါပါဘူးရွှေမပါပါဘူးလူမပါပါဘူးယောက်ျားလေးမပါပါဘူးမိန်းကလေးရောဘာတွေရောပါနေပါလဲအဲ့ဒါနဲ့ခင်ဗျားတို့နှလုံးသွင်းနေလို့ရှိရင်ဒီမှာဒိတ်ခနဲ့မြေကြီးကြခနဲ့ဖို့ခနဲ့ဒါဒီဘယ်တော့မှမလာဘူးမျက်မလို့ရှိရင်ဒါခင်ဗျားတို့တနေ့လုံးဖြင့်ကြုတ်ဖြင့်ဘယ်ချိန်မှကောင်းကောင်းနေရတဲ့ချိန်မရှိဘူးဆိုတာဆုံးဖြတ်ရချက်ပြောတာကလောဘယုစုတာကျင်းတာကဒေါသယုစုသဘောကျကိုယ်တွေကြီးတွေလိုချင်တော့မရတာကဒေါသယုစုဖြစ်တဲ့တဲ့လေးတွေကိုခက်လာတယ်လို့ဟာချုံးကြပြန်တော့ဒေါသယုစုဒါကြွဒါတွေစုခံနေတာ
ဒါကြောင့်ဘုရားကျော်တို့အထက်လာတဲ့ခါကျတော့စမ်းကြည့်ရသေးတယ်။မှန်ပါပါ။စမ်းကြည့်ရသေးတယ်ထဲလေးဟိုဘက်ဒီဘက်ဆွဲကြည့်ရတယ်။ဘာဖြစ်လို့တော့ကောင်းတယ်ဆိုတော့လောဘဆူဆူ။မကောင်းဘူးဆိုတော့မင်းတန်ရရမယ်ဆိုပြီးဒေါသဆူဆူ။မှန်ပါပါ။ဒီတိုင်းနဲ့အချိန်ကုန်နေတာဆိုတော့ရိပ်နေ။အဲ့ဒါဆူဆူမှကိုယ်တရားဓမ္မတွေကမသိဘူးဒါအလုတ်တစ်ခုပဲပြည့်တယ်တို့ဒါနဲ့အသက်မွေးတာ။မှန်ပါပါ။အာမလေးဖြစ်မှဖြစ်ရလေတရားဓမ္မတို့ဆူဆူပြီးသေခြင်းနဲ့လို့ကိုယ်ဒါနဲ့အသက်မွေးတာဆိုတော့ဒါနဲ့ပြင်းစိုးတိမ်ပဲပြောတာကတည့်ပြီမှန်ပါပါဒါနဲ့ပဲမွေးတယ်ဆိုတာကတော့မှန်ပါပါသဘောကျဒါဖြင့်ဒီနေ့ဝိနောဘမတုတ်ဆိုတာစောင်းမနဲ့အတန်းရှာဆိုတော့ဒီအာယုန၅ပါးတဲ့မှာတရားဓမ္မတို့ပုဂ္ဂိုလ်တ attva ရှာစမ်းမှန်ပါပါမရှိတော့ဘာသာရင်ရှိတယ်မမြဲခြင်းရဲ့အကျိုးမရတာတွေသာရှိတယ်လို့အမြဲတမ်းရှုပေးပါမှန်ပါဘာမှရှုမရကိုယ်ခန္ဓာကိုရှုမှန်ပါပြင်းလိုက်ကြခိုင်းနိုင်ရှိပြီတော့ရစို့မှန်ပါ